အားလုံးပဲမင်္ဂလာပါရှင်။ဘောက်ဘောက် crochet channel လေးကနေပြန်နေကြိုဆိုလိုက်ရပါတယ်။အခုသင်ပေးမယ့်အိတ်လေးကတော့ CK လာချမ်းပုံအိတ်လေးပေါ့နော်။လာချမ်းပုံပခုံးလွယ်အိတ်လေးပါ။ဒီဗီဒီယိုလေးကိုမကြည့်ခင်ဒီ channel လေးကိုညီမရဲ့ channel လေးကို like and subscribe လေးလုပ်ထားပေးပါ။ညီမတင်သမျှကိုလည်းသိရအောင်ကြည့်လို့ရအောင်လို့ခေါင်းလုံးလေးနှိပ်ထားပေးဖို့လည်းမေ့ပါနဲ့အောင်ရှင်။ YouTube ကကြည့်နေတာဆိုလို့ရှိရင် BBN လေးခံပြီးတော့လည်းကြည့်ပေးပါအောင်ရှင်။ကဲအခုဒီအိတ်လေးထိုးဖို့အတွက်ကိုဒီပုံစံလေးနှစ်ချမ်းထိုးရပါမယ်။ဒါညီမတစ်ချမ်းထိုးထားရပေါ့နော်။ဒါကဘယ်လောက်နဲ့ထိုးထားလဲဆို chain 40နဲ့ထိုးထားပါတယ်။ chain 40ထိုးထားတာလေးကိုတကယ်လို့ကိုကဒါတဲ့ site ကြီးကျင်တယ်လူခေါင်းကြီးမို့လို့ဒါတဲ့ site ကြီးကျင်တယ်ဆိုလည်းပို့ထိုးလို့ရပါတယ်เนาะအခုဒီက chain 40နဲ့စပါမယ်ရှင်chain ကွင်းလေးလောက်လိုက်မယ် chain 40 1 2 3 4 5chain 40အရင်ကြည့်လည်းမဟုတ်အရင်ပွိုက်လည်းမဟုတ်နေတော့လေး chain 40ရေး chain 40ထိုးမယ်ထိုးပြီးတဲ့အခါကျတော့ chain လေးအမြင့်တက်လိုက်ပါ chain လေးအမြင့်တက်လိုက်ပါတက်ပြီးရင်ဒုတိယ chain ကနေစပြီးတော့တစ်ပေါက်ကိုတိုင်တိုးတစ်တိုင်းစီထောက်လျှောက်ထိုးသွားပါမယ်ဒါဆိုလို့ရှိရင်တိုင်တိုးတိုင်40ထိုးရပါမယ် chain က40ထိုးထားတဲ့အတွက်တစ်ပေါက်ကိုတစ်တိုင်း single crochet လေးထိုးသွားပါမယ်ဒါဆိုရင်တိုင်တိုးတစ်ပေါက်တစ်တိုင်းလေးထိုးလာတာတိုင်40ရသွားပြီပေါ့နော်တဒန်းပြီးတော့လို့နောက်တန်းနေကြလို့ရှိရင်နောက်တဒန်းကြလို့ရှိရင်ပွားပါမယ်တိုင်ပွားပါမယ်chain တစ်chainတက်လိုက်မယ်တက်ပြီးရင်နောက်ကြောင်းပြန်လှည့်ပြီးတော့အဲ့ဒီပထမဆုံးတစ်ပေါက်မှာတစ်ပေါက်ထဲကိုနှစ်တိုင်ထိုးပါမယ်နော်တစ်ပေါက်ထဲကိုနှစ်တိုင်ထိုးပြီးတော့အစွန်တစ်တိုင်ပဲပွားမှာဖြစ်ပါတယ်အစွန်တစ်တိုင်ပဲပွားပြီးတော့ကျန်တာရေကတစ်ပေါက်ကိုတစ်တိုင်နဲ့ထောက်လျှောက်ထိုးသွားမှာဖြစ်ပါတယ်ထောက်လျှောက်ထိုးသွားပြီးတော့ခိုးဘက်အစွန်ဆုံးကြလို့ရှိရင်တစ်ခါပြန်ပွားမယ်နော်ထိုးသွားမယ်တစ်ပေါက်တစ်တိုင်ထိုးသွားမယ်ဒီအစွန်ဆုံးမှာတစ်ခါပွားမယ်ဒီဘက်အစွန်ဆုံးမှာတစ်ခါပွားပါမယ်ဒါဆိုရင်ဒုတိယတန်းရဲ့နောက်ဆုံးတစ်တိုင်ရောက်ပြီเนาะနောက်ဆုံးတစ်တိုင်မှာတစ်ပေါက်တည်းနှစ်တိုင်ပွားထိုးပါမယ်တစ်တိုင်အဲ့ဒီပေါက်မှာပဲနောက်ထပ်တစ်တိုင်ဒါဆိုရင်ဒုတိယတန်းကအစွန်ဆုံးတစ်ခါပွားဒီဘက်အစွန်ဆုံးတစ်ခါပွားထားရင်เนาะအစွန်ဆုံးမှာတစ်ပေါက်တည်းနှစ်တိုင်ထိုးမယ်နောက်တစ်တန်းကတော့မပွားတော့ဘဲနဲ့တစ်ပေါက်ကိုတစ်တိုင်တောက်လျှောက်ထိုးသွားမယ်နော်တစ်ပေါက်ကိုတစ်တိုင်တောက်လျှောက်တစ်တန်းထိုးသွားမယ်ထိုးသွားပြီးတော့နောက်တစ်တန်းမှာစောလို့အစွန်ဆုံးနှစ်ဖက်ကိုပွားမယ်အဲ့ဒီလိုမျိုးပွားတာတစ်တန်းမပွားတာတစ်တန်းလေးကပွားပါမယ်အဲဆိုရင်ပထမဆုံးတစ်တန်းပြီးရင်ဒုတိယတစ်တန်းမှာပွားတယ်တတိယတစ်တန်းမှာမပွားဘူးစတုတ္ထတစ်တန်းပွားမယ်အဲ့ဒီလိုပွားတာတည်းလည်းမပွားတာတည်းလည်းတစ်တန်းစီတစ်လှည့်စီထိုးသွားပြီးတော့၄ချိန်မြောက်ပွားတာเนาะတစ်ခါနှစ်ခါသုံးခါလေးခါတစ်တန်းချစီပွားတော့တာ၄ခါမြောက်အထိပွားပါမယ်အလေးသဘောပေါက်မယ်လို့ထင်ပါတယ်เนาะပွားတာတစ်တန်းဆိုတာအစွန်ဆုံးဒီဘက်အစွန်ဆုံးတစ်ခါပွားဒီဘက်အစွန်ဆုံးတစ်ခါပွားဆောထိုးပြသလိုမျိုးတစ်တန်းပြီးတော့မပွားဘဲနဲ့တစ်တန်းအဲ့လိုမျိုးတစ်လှည့်စီထိုးသွားမယ်၄ချိန်မြောက်ပွားတဲ့အထိထိုးမယ်နော်ခုဆိုရင်ပွားတာတလဲမပွားတာတလဲပွားတာတစ်တန်းမပွားတာတစ်တန်းပေါ့နော်ထိုးလာတာ၄ချိန်မြောက်ပွားတဲ့အတန်းကိုရောက်ပြီနော်ဒီမှာဒီတန်းဆိုရင်ဘေးအစွန်မှာလည်းပွားထားတယ်ဒီဘက်ဘေးအစွန်လေးမှာလည်းပွားထားတယ်နော်၄ချိန်မြောက်ပွားထားတဲ့အတန်းရောက်လို့ရှိရင်အခုကမပွားတော့ဘဲနဲ့တစ်ပေါက်ကိုတစ်တိုင်မပွားတော့ဘဲနဲ့၄တန်းတိတိထိုးပါမယ်တစ်ပေါက်တစ်တိုင်
ပေါက်တစ်တိုင်းတစ်ပေါက်တစ်တိုင်းတစ်ချိန်မှမပွားတော့ဘဲနဲ့၄တန်းတိတိမပွားတော့ဘဲနဲ့တစ်ပေါက်တစ်တိုင်း၄တန်းတိတိထိုးပါမယ်နော်ဒါဆိုရင်ပွားတဲ့အတန်းမှာပါပဲနဲ့တစ်ပေါက်တစ်တန်း၄တန်းထိုးပြီးသွားပြီနော်၄တန်းထိုးပြီးတော့တဲ့အခါကျလို့ရှိရင်တို့ကဒီလိုအကွေးလေးပြန်ရဖို့အတွက်ကိုလျှော့သွားတော့မယ်လျှော့သွားတော့မယ်ဆိုတော့လျှော့တာကအစုံဆုံးဒီဘက်မှာလျှော့မယ်ဒီဘက်အစုံဆုံးမှာလျှော့မယ်ဒါဆိုရင်ချင်းတစ်ချင်းတက်မယ်တက်ပြီးတော့ဒီဘက်ကိုပြန်လဲဒီဘက်အစုံဆုံးကိုခြေကောက်လိုက်မယ်ပြီးရင်ခြေဆွဲမထုတ်သေးဘူးနောက်တစ်ပေါက်ကနေကောက်မယ်အဲ့ပေါ်မှာသုံးဝင်ရတော့မှအကုန်လုံးဆွဲထုတ်လိုက်ဒါဆိုရင်နှစ်တိုင်ကိုတစ်တိုင်နဲ့ပြောင်းလျှော့လိုက်တာအစုံဆုံးကိုပဲလျှော့မှာဖြစ်ပါတယ်ကျန်တဲ့ဥစ္စာတွေကိုတစ်ပေါက်တစ်တိုင်တစ်ပေါက်တစ်တိုင်ထောက်လျှောက်ထိုးသွားမှာဖြစ်ပါတယ်တစ်ပေါက်တစ်တိုင်တစ်ပေါက်တစ်တိုင်ထောက်လျှောက်ထိုးသွားမယ်ဟိုဘက်အစုံဆုံးနောက်ဆုံးနှစ်တိုင်ပဲကျန်တဲ့နေရာမှာတစ်ခါပြန်လျှော့ပါမယ်ဒါဆိုရင်အစုံဆုံးနှစ်တိုင်ပဲကျန်တော့တယ်တိုင်လျှော့ရမယ်နော်ဒီတစ်ပေါက်မှာခြေကောက်မယ်ဆွဲမထုတ်သေးဘူးနောက်တစ်ပေါက်မှာခြေကောက်လိုက်မယ်အဲ့ပေါ်မှာ3မိနစ်ရှိအောင်မှအကုန်ဆွဲထုတ်လိုက်ဒါအစုံဆုံးလေးကိုတိုင်လျှော့လိုက်တာနော်ဒါဆိုရင်နောက်တစ်နေ့ကျရင်မလျှော့ဘဲနဲ့တစ်ပေါက်တစ်တိုင်းဒါလျှော့ထားတဲ့နေရာတစ်ပေါက်တစ်တိုင်းတစ်ပေါက်တစ်တိုင်းထောက်လျှောက်ထိုးမယ်အဲ့ဒီမှာမလျှော့တော့ဘဲနဲ့တစ်ပေါက်တစ်တိုင်းတစ်ပေါက်တစ်တိုင်း၄တန်းထိုးမယ်တစ်ပေါက်တစ်တိုင်းတစ်ပေါက်တစ်တိုင်း၄တန်းတစ်ခါထိုးမယ်နောက်တစ်တန်းကျလျှော့မယ်၄တန်းတစ်ခါထိုးမယ်နောက်တစ်တန်းလျှော့မယ်၅ချိန်မြောက်အထိလျှော့သွားပါမယ်နော်